ရှင်ရေအလုံးမင်္ဂလာပါနော်တစားမုန်းပြီးရင်နှစ်တော်လာမယ်နှစ်တော်လာပြီမတိုင်ခင်တလတာကာလအတွင်းတိုးချင်းတယောက်ချင်းစီကအသုံးပြုနေတဲ့အမည်နာမတွေကနေနော်အဟောလေးတွေထုတ်ပေးခြင်းဖြစ်ပါတယ်အဲ့တော့အဲ့ဒီအမည်နာမတွေကနေထုတ်တဲ့အဟောဟာအမည်နာမလို့ဆိုတဲ့နေရာမှာနော်စရင်ထဲမှာပဲထည့်ထားတယ်မခေါ်ဘူးဆိုရင်လည်းအကျိုးသက်ရောက်မှုမရှိဘူးခေါ်တဲ့အမည်ကိုယူရမယ်ပေါ့နော်အဲ့တော့ဆရာမအခုပြောတာနိနံမဟုတ်ပါဘူးမွေးနိနံမဟုတ်ပါဘူးတချို့ကနေတဲ့နန်တဲ့အမည်တွေပေးကြပေမဲ့တချို့ကနေတဲ့နန်တဲ့အမည်မပေးတာရှိတယ်။ဒါကြောင့်ဘလို့ပဲဖြစ်ဖြစ်အမည်နာမရဲ့အစစလုံးကိုနော်ယူရမှာဖြစ်ပါတယ်။အမည်နာမထဲမှာရှိတဲ့နော်၃လုံးပဲပေးတာပေးတာ၄လုံးပဲပေးတာပေးတာထိတ်ဆုံးကအမည်စလုံးကိုယူရမှာဖြစ်တယ်။ဒါပေမဲ့တချို့တွေကကြတော့ဥပမာဆိုကြပါစို့နော်ဟိုโอ้บาบอโอ้ตันดาလို့ပြောတယ်နာမည်ကပေါ့เนาะဆိုပါစို့ตันดาလို့ပြောတယ်တနေတော့စထားတယ်ဒါပေမဲ့သူ့ကိုလူအများဒါရာရေဒါရာရေလို့ပဲခေါ်တယ်ဆိုရင်အဲ့ဒါဒါရာဆိုတဲ့စနေနာမည်ကိုကြည့်เนาะအဲ့လိုသဘောလေးတော့ရှိတယ်เนาะအဲ့တော့ကိုကိုဘယ်နာမည်ကိုအခေါ်များလဲကိုကရောဘယ်နာမည်ကိုအသုံးများလဲကိုကိုကိုရောဘယ်နာမည်ကိုအပြောများလဲအဲအဲ့ဒီလိုပေါ့เนาะဆာရွက်ထဲမှာတော့ရှိတယ်နာမည်ကနော်ဒီနာမည်တော့မှန်တယ်ဒါပေမဲ့အသုံးပြုတဲ့နာမည်ကိုနားထဲမှာအများဆုံးကြားတဲ့နာမည်ကိုကအများဆုံးသုံးတဲ့နာမည်ဒီနာမည်ကိုယူပြီးတော့ဒီအဟောကိုနားထောင်ပေးရမှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဆရာမစပြီးတော့ပြောပါတော့မယ်အဲ့တော့အခုဟောတဲ့အဟောဒီမြမဟန်ဒီမြမလဖြစ်တဲ့တစောင်းမောင်းလာပြည့်နေ့မှာရှိတဲ့ကောင်းရင်ဂျိုးနတ်ခတ်တည်းရဲ့တည်ရှိမှုအနဲ့ဂျိုးရဲ့ယက်တည်မှုသူတို့ရဲ့အင်အားနော်အဲ့ဒီလာပြည့်တဲ့အချိန်ကာလအဲ့ဒီပုံမှာမူတည်ပြီးတော့ဂျိုးတလုံးချင်းစီရဲ့ယက်တီမှုနဲ့အဲ့ဒီဂျိုးတွေရဲ့တလုံးနဲ့တလုံးအကောအဝေးတိုင်းတာချက်များကထွက်ပေါ်လာတဲ့နော်ကံအဟောလေးတွေကိုအမည်နာမဆိုတဲ့ဆိုင်ရာကြီးတွေနဲ့အမည်ပေးထားတဲ့အမည်တွေပေါ်ကိုတက်ရောက်နိုင်တဲ့အကျိုးတက်ရောက်မှုတွေကိုဟောကြတာဖြစ်တယ်။ဒါကြောင့်မလို့အမည်များမှပြောတော့ကံကြမ္မာလို့ခေါင်းစဉ်ပေးထားတာဖြစ်ပါတယ်။ဟုတ်ပြီ။တနည်းဦးလေးကနေစပါမယ်။နော်အမည်နာမမှာတနင်္ဂနွေနံနဲ့အစပြုထားတဲ့ပုံကိုယ်တွေတနင်္ဂနွေနံနဲ့အစပြုထားတဲ့ပုံကိုယ်တွေကကြတော့အာအီအီဥဥအေအေအော့အော်အန်အာအဲ့ဒါတွေအဲ့ခရပါနော်အဲ့ဒါတွေနဲ့ပတ်သက်တဲ့ဟာတွေအားလုံးကတနင်္ဂနွေပေါ့နော်အဲ့ဒီလိုအမည်နဲ့စထားတဲ့ပုံကိုယ်တွေအားတဲ့အခုတလတာကာလရဲ့ကံကြမ္မာမှာပညာသင်ခရီးတွေကိုသွားရမယ်နော်ကံမျိုးတွေဖြစ်ပါတယ်တဲ့နော်မိတ်ဆွေတွေရဲ့ကူညီမှုလိုလဲရမယ်လာဖြစ်တယ်တဲ့เนาะတချို့ကမိတ်ဆွေရှိတယ်အခုညီတောင်းနေကိုညီပါတယ်ဒါပေမဲ့သူတို့ကိုညီထိရောက်မှုမရှိရမယ်ရှိတယ်အခုကတော့မဟုတ်ဘူးအခုညီရမယ်ဆိုတာသူတို့ကိုညီပေးလိုက်ယုံနေမဟုတ်ဘူးသူတို့ပေးတဲ့ကိုညီကကိုယ့်အတွက်အကျိုးရှိမယ်လို့ဆိုလိုခြင်းဖြစ်တယ်နောက်တစ်ခုကအိမ်နေရာအပြောင်းလဲဖြစ်ပါမယ်တဲ့အလုတ်အဟောင်းတွေကအစ်စ်အဖြစ်နဲ့ပြန်ပေါ်လာလိမ့်လောက်ထားဖို့တဲ့အလုတ်တွေကိုယ့်ကိုပြန်ပြီးတော့ပေးအပ်လာတာတွေကိုလုတ်ဖို့အခွင့်ရရတာတွေကြောင့်အလုတ်အဟောင်းတွေကနေအလုတ်အသစ်ချက်နဲ့ပြန်ပေါ်လာနိုင်မယ်တဲ့။အသေးကြတဲ့ဆိုတဲ့ငွေကြေးတွေကတော့အချိန်ခဏစောင့်မတာမျိုးရှိပါလိမ့်မယ်လို့ဆိုထားပါတယ်။အဲ့တော့အချိန်ရအနေနဲ့ရောအိမ်တော်ရင်အနေနဲ့ရောတနေ့ဦးနေနဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေကတော့ဒီလဟာကန့်ကောင်းတဲ့လဖြစ်တယ်လို့ဆိုထားပါတယ်။နော်ရေရရအနေနဲ့ပြုလုပ်ရမှာကကုသိုလ်ရဲ့ရာပေါ့နော်ကုသိုလ်အနေနဲ့ပြုလုပ်ရမှာကတောက်ကြနေ့မှာတောက်ကြသာသမီယဟန်နဲ့တိလရှင်တွေကိုနှုတ်ပလင်းလှူဒန်းတဲ့ကုသိုလ်ပြုလုပ်ပေးဖို့ဖြစ်ပါတယ်နော်ယဟန်ကိုလှူမှမဟုတ်ပါဘူးတိလရှင်ဆရာလေးဆရာကြီးတွေကိုလည်းပဲလှူဒန်းလို့ရပါတယ်အဲ့ဒီလှူဒန်းမဲ့နေ့ဟာတောက်ကြနေ့ဖြစ်ရပါမယ်နော်နောက်တနင်္လာနံနဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေပါတနင်္လာနံနဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေကတော့ကဂျီခခွေကငယ်ကဂျီငါပေါ့နော်ကခကကငါပေါ့အဲ့ဒီပုံကိုယ်တွေကတော့တဲ့မရနိုင်ဘူးလို့ထင်ရတဲ့အိမ်ချံကအဲ့ဒါတွေနဲ့ပတ်သက်ပြီးရဖို့အခွင့်အရေးတွေပေါ်လာမဲ့လာဖြစ်ပါတယ်တဲ့နော်ကိုစူးစမ်းနေတယ်ဆိုလိုချင်တာကလေလုံးဝမနှိမ့်ဆက်ဘူးအိမ်ချံကားမရှိဘူးအဲ့လိုတော့ဝုန်းဝင်းနဲ့ဝင်လာတာဒါမျိုးမဟုတ်ဘူးနော်ဆရာမပြောတာမရနိုင်ဘူးဒီဟာငါ့အတွက်ကနော်ဥပမာဆိုကြပါစို့သူကိုက600တန်းဝဲချင်တယ်တော့ကိုယ့်လက်ထဲမှာ900ပဲရှိတယ်
但是哎，吃一点，我不困也压拉拉牛。那么我的过完钱呢？银行过我们养母过完钱呢？你养啊过我们养，钱啊过我们养母过完钱呢？干过我们养母过完他六千呢？但是这六拉牛嘛，哎，六千呢？压力啊，没压力，没六千哪的压力啊？压拉那嘛零年的，喏，困也的压拉把零年都收了吧？这嘛也一样，里头里啊，偏难路。你那得了龙啊！罗，这你那奶奶，你啥茶嘞？对呀，啊，啥汤水果？这里茶不留白嘞嘞。那正月一日那公台里，啊，我也吃药呢，对不对？这里路路苗里啊，罗，这里哈的开过，啊，药味高没？那吃这路泡茶茶白嘞，闻到些话喏，些嘛罗，好嘞，过对路，闻到些对人喏，生产嘛的开心呢嘛，闻到多嘞啵喏，哎，路里，闻到些高呢，喏，干里啵，哎罗。台妹呢？都讲新人可以呢，不得人啊，开开心来路啊，可拉妹得拉扎嘛咯，偏难新人去过，没多办呢，不喏，新人去多阿妹，没偏没得多阿妹，所以来呗啊，开开心来呢，说个就对他比多人咯，我变成不累人呢，多路压了啵。好，那得看啊，七爷刚刚把的妹嘞，这年啦奶奶杀他嘞，你办先的呀，对啦哈，七爷刚刚没拉七爷嘞。啊，苗的米嘞，所以喏嘞，干山金看下吧，没嘞，干山哪那苗细嘞不喏，嗯，亲手看下啥嘞，干山哪边嘞，啊，吃都吃干山哪不，那干山金啊，那他家呀，哦，路，那他困到哪嘞，干山哪边不，那苗龙嘛，那苗苗咯，吃哪哪嘞嘞，喏，这恁俩恁那啥啥嘞，啊，米半鲜，啊，苗的米嘞哩吧，哎喽，哎哩路，刚么呢，张天伢哩嘞，天下没。喏，这里就是阿里里嘞，阿个怪片咩？说嘞，孤独变成里里个，搬阿出东北内，阿不生在内啦内代，明明爱培养嘛呗，培养生活，搬乌只龙内变成咪，搬出东北哦，不少钱孤独个，阿不生就落背吧。那那应该，应该个三龙三林三怪三面水伢啵喏，应该奶奶三九他嘞，阿咪搬生嘞。喏，啊，啥表他嘞？你表在哪喏？啥表他嘞？你办先嘞？哎嘞，你办先嘞？干啥嘞？银行、内账、债嘛，一个可有啥样没嘞？喏，债嘛，一个你啥比咯？你伢嘞做？喏，银行也、内账也呢，不得比可有啥样没嘞？可以多不？时间密码特别特巴嘞？那张业绩嘞，可以的，所以提拉人嘛，时间差远，喏，宝宝。门里边呢，地开始没别的样，哥啊，那里太阳嘛多，喏，哎哟，就对太阳变成了亚了啵，喏，那得看，啊，阳痿呢不等于喏，肛门里没嘞，没说的这嘞多话没，十月十日呢，上月你这都别干了，十月十啊对的，我也没拉着了七八日的，喏，啊，七月嘛咯，啊闹啊些，十里没嘞，喏，啊七月呢不等于喏。银行呢，啊，三句来报告的呀，啊，闹些是来没的，闹些是没说啊，是比咱前里个呢，闹些为难嘞，偏难不？喏，不是的嘞，对个嘞，干啥不对？开开的偏里个嘞，是嘛不？喏，哎罗，银行这里个罗，大家嘞，拉着老娃嘞，喏，哎罗，那孤独，喏，孤独是心里里呢，就落亚麻卡罗，是十万鸟。高娘哦，白红的龙呢？变神秘的拉龙，没牛的变神，不少大宝吃的。没牛的龙叫着，阿里是说牛高娘哦，喏，托比罗变神秘不少的啵。牛大人变雷没？牛大人变雷没啵？喏，把阿个月那进来骗骗没，东进来骗骗没啵？喏，垃圾没带给，哪里上月大把？喏，拿着看。我土奶奶阿啥表他嘞？阿咪办先嘞。我土奶奶咯，牙膏、蜡、画布，喏，阿里阿里呢？阿啥表他嘞？阿咪办先嘞，干嘞？阿脚土阿老对，奥棉嘞呢？喏，阿脚土老话嘞，阿脚土说啦，阿苗苗是嘞，喏，这拍个我一天过个几年，么喏？过个我一天这拍个。今年菜这路帮谁家来撇奶呢？我来帮米路的路来撇奶呢。帮山不路来撇撇的，啊，走路不帮米路的路的，熬夜马撇巴的的。那三道工路安的，那没讲压力没的，地拉的嘛。那
ဘောရုံးနဲ့အစပြုထားတဲ့ပုဂ္ဂိုလ်တွေဟာเนาะစားတောက်ကုန်လုပ်ငန်းတွေနဲ့လုပ်မယ်ဆိုရင်တဲ့ကိုယ်လုပ်ငန်းမှာနာမည်ကောင်းရမယ်လာတလာဖြစ်ပါလေတဲ့အင်ညာချမ်းမြေနေရတဲ့တွင်နိုင်တဲ့ကာလဖြစ်တယ်လို့လည်းပေါ်ပြထားလို့ဝန်သားစီဟာပါအဲ့ဒီဘောရုံးနဲ့အစပြုရဲ့မြေပိုင်ရှင်တွေဟာပညာရေးနဲ့ဆိုင်နဲ့အောင်မြင်မှုတွေကိုလည်းရရှိမယ်တဲ့ဒါကပညာရေးနဲ့ဆိုင်နဲ့အော
อยู่ลูกไม่ยากหรอกเนาะอะกูอ่ะแล้วงั้นเวนี่เนี่ยตุรีเลยเบยี่ยายสั่งยาติ้งจ้ามือเสพไปส่งยาเนี่ยตุรีสิเดแล้วงั้นคุณตัวเองมาเบแล้วงั้นคุณเนี่ยตัดสายเนี่ยยี่ยายไปสั่งยาติ้งอยู่เนี่ยละสิเดบอกยี่ยายไปพี่ยี่ยายเนี่ยตัดสายเนี่ยเอาเงินผู้กูรอจะสิมาพี่เดลูกบอกรู้เนี่ยเนี่ยสับอยู่เลยผู้กูเรียกด้วยเนาะขอถวายบอกมาเลยน้องเจ้ามาเยี่ยยารออยู่เนี่ยตัดสายเนี่ยที่กันนาจิมผู้ดีพี่เดาดาวรอแต่ที่ทำไปบุดูเรลุสบายเลยน้องจะเลี้ยงไม่กูต้องสิ้นเสียงลีก็รอแต่นี่คนนี้เนี่ยพอดูนี่ถุยเย็นนี่ทายมาพยายามเสียงอ๋อเลยมอพอยีก็สูบเฉพาะเองจ้าดับเรย์จ้าดับเรย์เนี่ยเนี่ยสาธุเรมีปัญเชนเองจ้าดับเรย์เนี่ยเนี่ยสาธุเรมีปัญเชนเองก็ป้าสาวพ่อทูบัลชัยป้าโกมาบอกน้องป้าพ่อบ้าบ้ามะเอร่าเนี่ยสาเรมีปัญเชนเองบ้าเลยตัวนี้ก็รู้งูเจ๊กิสาเรอันนี้เงี้ยน้องนี่นี่ทัดเด้อเลยนะกูก็ไปยันยันนี่สุริกิสาเรมารออันนี้เงี้ยเชิงกาละน้องนี่นี่ทัดอ่ะสิเลยไหมอะลูกกันอ่ะคุยอ่ะยี่อ่ะติดอยู่ป้าพ่อบอกสิเลยอะลูกเราอย่าไหมกูยังอะลูกเนาะกูไปลูกไปพี่พี่เนาะกูยังพ่อเอซีเนี่ยลูกได้ลูกไปพี่พี่ป้อกูนี่ลูกไปพี่พี่อะลูกเนี่ยไปแต่ปีรอถ้าพี่รออัดเต็มเลยยามเองเนาะคุยยี่ติดๆปอบๆเลยเนี่ยพี่บ้านเองชาเกศมาคุยยี่กันนี่ยาชิมาพี่ดิเออเปล่าไงเนาะเองชาเนี่ยสัสดีเลยอะไรเลยดิพี่เขยันน้อเลยเนาะก้าวมันเองคุยยี่ดีกว่ายามเองลาพี่ไปเลยลุงมือเกศเรื่องเจนเจนโจซาจะไปเลยลุงมือเกศลุกย้อนไล่จานเองกูน่าก็ทำมีซาเย่เชื่อเรื่องมาหอบเอาเนาะก็ยังมีตาสูบเองนู่นยังกิจสามเช่นแม่สวยมิวเย็บเช่นแม่ตั้งเองเช่นกิจสามเช่นแม่เออเชื่อเลยป่าวในไหนมาเลยเนาะอะไรรู้ลุงมึงยังกิจสามยัดเวมาเชื่อเช่นนั้นนี่นั้นนั้นเปล่าสูรังก้องต่อเปล่าสูมุเบ็ดเพียบเจี๋ยนี่นั้นเปล่าสูมุเบ็ดเพียบเจี๋ยปอนเนาะอะไรกิจสามมิวก็รอตัวแต่เช่นนั้นเนี่ยปีสีตัวนั้นมิวมาเช่นไหนแม่เนี่ยแต่เช่นมาก้าเนาะเช่นเช่นโจซายัดเด็ดลาเช่ป่าเย่เลยนะโจซาเป็นเนาะอันมีตัวมาเช่นเด็ดด้วยใส่แต่ไม่จ้าไปเนาะโจซาผู้ลูดาบอแล้วจะคู่กันสาดาวจังพี่เด็กเจ้ามาเยกูรอเอริจ้าดาวรินเนี่ยสาบอยู่เลยเนาะปกติอ่ะแต่ริทายมาพี่เด็กเลยสาอัตตกันนี่พี่เด็กเจ้ามาเยสรอสาอัตตจังไม่มีมามาเตลูพี่เด็กตัวจูราเล็บพี่นายเนี่ยสาอัตตจังวันเจ็บวันชราเล็บพี่นายเนี่ยสาอัตตจังสาสายเด่นอ่ะอยู่เลยพี่นายเนาะอ่ะมิวมิวแล้วจะซาดาวโดซาโรเมส่วนยิ่งเต้นเต้นเลี้ยวไปมุชิมิชิตรีทาบีมาซาดงนาการโอจ้าดาบินเนเนซาบิวเรปกุริอัตเวนเนาะปูบีเก่าหมอมาเลยเนาะเนี่ยจูยามะกุตุสี่เซนลีการโอเนเซนเนเซนเอริจ้าดาบินเนเนซาบิวเรมีปัญเชนิกาเนเซนเนเนใจมาเงาสาจุยเดกุตุกูจุลุบีบาลุสุบาเลยน้องตอกจานเนเนอซาปิเรมีปัญเชนเดบาตอกจานเนเนอซาปิเรมีปัญเชนเดก็รอตูกาตะหะบ่เนาะดาริยาตอกจานเนนี่บาตูริก็รอนี่กุ้ยนี่แหละอลุติก็นี่คลีนเมียนลาบาเลยเนอลุติอ่ะกูโกไรวินมีลงนี่แหละอลุติอ่ะไม่ปี้ไหนไม่ซี้ไหนผิดนี่เบ่แม่เมียนซันซันปี้ซี้ตัวราชิเลยแม่รอบที่คู่เนาะกูหญ่อเล่นนี่แหละอลุติอ่ะอะเฉิงจานี่เลยไอ้นี่อลุติอ่ะเลยเมียนซันซันกูชิยောက်ลาราโกไปโบไล่ได้ไก่สาไม่ยอมไหนเม้ตั่นนี่ล่ะเนาะโกไปโบไล่ได้สีโกยောက်ตัวล่ะเออปုံซันญูญูเนนี่กุ้ยนี่แหละอลุฤก็ลิ่นญันลาไล่เม้เมียนๆซันๆผิดปอลาไล่เม้ลูกพอปะบาเร่นาวตะคูก็ยินนี่ญูญันมุอติฤปิดลุยะไล่เม้เตยินนี่ญูญันมุอติลูกเปาะได้อะด้วยญัสิเเละมาญะลุงเเละมาคาเรตะแกกบ่เนาะกุมนี่ฤอินไดอาไรยินนี่ญูญันนาฤดาฤดินต้วยลุไม่ยาบ่เนาะကိုယ့်ရဲ့လုပ်ငန်းဘယ်လိုလုပ်ငန်းမျိုးမှာပဲဖြစ်ဖြစ်နောက်ထပ်
老爷们，今年苗南木得苦包跑难没？我嘛，我三养你的不够厉害，啊，恰到我三呢，嘛三呢，啊呀得苦养差不，啊，七呢得苦包难没？哎，对对，今年苗南多呀，他的嘞偏太慢嘞，喏，大家今年苗南木啊，再说啦，那些老年老年嘛三呢，恰到今年苗南木得苦吧？哎罗。那个卡叫咩？伢人呐，那老外伢人呐，小呢，喏，小外老在对面哈。提拉人嘛，小外刚发来没嘞，喏，叫咩？伢人呐，老外伢人呐，别死嘞，小呢路哈，提拉人嘛，小外刚来没嘞。那刚呢阿个，伢那三辈们干了不着嘞，哎罗，到家奶奶啥酒茶嘞，包裹呀，提拉哈嘞，伢那三辈们嘞，哎罗，三妈把你表姐拿来是咯。你那三辈呢？路叫来家呢？哎，每个人个要家里个，要家里个每个人个，那我们来家呢？你带人路家的熟人，他不好得口贴贴，好不？喏，你那三辈呢？熟人，路去都嘛没水，八文钱当个钱呢也，喏，吃开某个也是的。你那三辈呢？对哈，妹妹开开你的车嘛了，妹妹也开开个表弟呢。哎，你阿开开个，过年北京谁哪头呢？都要现在嘛，吃饱的。喏，后面那个的苏阳那边，哎，你那三半路走的哈，妹妹也阿老，妹妹也后面某个表弟来打呢，妹妹阿老车嘛，我这车完全的路上啊，车间的路里包包难的。喏，你那三半呢是啦，哎，你大伯这样有表现吃饱的。喏，拿着看。这嘛也呀咯，亲戚阿奶妹嘞，喏，他说人外娘嘞，就是说人不得里查没不喏，亲戚阿奶妹嘞，住哪看哪嘞哩不咯，提得拉拢，个有啥样嘛，吃饱嘞嘞。哎咯，到家奶奶阿啥就查的，喏，阿你办些哩转，就老家妹，喏，是先骨头里个，我啥不吃嘛，咪咪哥哥咪咪少爷爷嘛个。那些那些呢？半夜难起的，阿妹难打过，咪咪过台阿东就吧，喏，阿妹难打不说开那么好不喏，咪咪过来那些阿妹难打，把阿妹难打的时候，半夜难起的阿妹难打，咪咪过来咪咪，喏，阿东就别吧嘞，把老爷们来说了，偏心孤独，偏心我孤独，你呢？少爷也马家肉，那些年你台得地漂移，该数别吧。我哎咯，小马哥，这地票也跟路边吧，是咯，人家别个跟路阿妈婆喏都钱呢都，哎咯，俺路跟路的钱嘛，那可是咯，从前的不路啦个，哎，你到家奶奶上去来，你办先嘞哈，门那个嘞个，半夜呢是嘞，没人打过，是偏哪边打偏呀没？偏先我人家，喏，这地票也跟路的钱嘛嘞，阿没人打，是偏哪边打钱呢呢？该住家嘛，是的。那第六日就落阳嘛吧。那三年，三年个，三年奶奶三九日你办生的，三年奶奶三九日你办生的，干家肉，大他大大那是吧？当我他生的大瑞到菜那年那几个呢？哎啦的呀，三年奶咯。哎咯，哎哩三年奶奶你也三嘛是的，不过哩的。第二个，那些做啥他的，是生的奥秘没的。你写就啥他的是吧？人里面呢，那家里做面的了，刚刚没呀，等于说留的哈，提拉人嘛，喏，妹妹也写嘛，的做面的，我念了呀没，他没有过喏，过就啥他的，过牺牲他的，他妈妈也烧屋里烧他的，哎，烧屋对个，喏，你写，谁们给你烧哪的？好比提罗拉钱卡拉嘛，哎，提罗。烧屋里，哎，你弄那些老来的，给啥家的？后面屋里是干的，是没的。说老钱那个，钱家这钱有位老来的，老的对，后面屋养奶奶，干了是白的嘞。哎呦，哎，你老白的，那些西门街的老爷们，俺老牛的过来呗。喏，提拉哈三点三月六家的，喏，老钱老跟婆娘比没水，阿得的多巴的没的，刚来干喏。如今如今来包伢妹的，哥陪哪位要要？如今如今包的是吧？陪哪位要要？哥表里的吃表来干的，哥表包嘛？都个哦，哪来 baby 咯？哥哥吃肯多的，喏吃肯多的，哎，哥表妹是哪里有拿酸杯的？哎，
哎，他厉害，六千六千，看下来，都是些来看那位，六千六千包的，虽然哈，阿龙讲到没个喇叭，喏，哎罗，哎里路边的没水，阿得地来做欧马路收他吧的，喏，那这个个哎呢呀，水表压力没的，喏，哎呢呀，咱妈妈问，哎呀呢呀，水表压力没的，哎罗，哎因表水，你才拿来偏奶奶的。เนาะไอ้ยาเนี่ยเปียงมิรตาวินตะคุกุยาไอ้ยาเนี่ยเปียงมิรเนี่ยราแล้วขึ้นไหนมาเด้ดาบิเมเนี่ยเปียงชุยาเด้ตะบาวะตะคุรดีลาเด้มาชื่อนี่มาเด้เนาะนาวตะคาปี้ป้าอวีโกยောက်นี่เด้ตุเด้อกุละชิเฉิงมาเบ้ปี้ป้ามาเบ้ชื่อนี่มาเด้สระตุเด้กะรองเด้นาวแท้နိုင်ငံ뢰โกแท้มันตวายောက်ผู้อาดาอัจฉาနိုင်ငံตะคุไอ้ยောက်นี่เด้နိုင်ငံမဟုတ်เด้နောက်နိုင်ငံတစ်ခုကိုသွားရောက်ဖို့ခရီးများဖြစ်ပေါ်လာလိမ့်မယ်လို့ဆိုပါတယ်နော်နောက်မိမိထက်အသက်အရွယ်ကြီးသူတွေရဲ့အကူအညီကိုရပါမယ်လို့ဆိုထားပါတယ်နော်အသက်အရွယ်ကြီးသူလို့ပြောတဲ့နောက်မှာမိမိထက်ပို့ပြီးတော့နော်ဂုံတိတ်ခါကြီးမြတ်သူမိမိထက်ပို့ပြီးတော့နော်တိတ်တဲ့နားလဲသူအဆရှိတဲ့ပုံကိုရဲ့ကောင်းမွန်တဲ့အကူအညီကိုရရှိမှာဖြစ်တယ်လို့ဟောပြပါတယ်နော်နောက်ချဲမရင်ရတော့ဆွဆွချင်းညောင်ဖြစ်တဲ့အေးအေးမိချင်းကိုတော့အဲ့ဒီစနေနေနဲ့အစပြုထားတဲ့ညီပိုင်ရှင်တွေကဂရုစိုက်ဓတိထားရမှာဖြစ်ပါတယ်။နော်အဲ့စနေနေနဲ့အစပြုတဲ့ပုံကိုယ်တွေဟာကုသိုလ်အစီအစဉ်တစ်ခုအနေနဲ့နော်ဆောင်ရွက်ရမှာကတော့နှမ်းစီနဲ့စီမီခွက်ပြုလုပ်ပြီးတော့နော်ညစဉ်စီမီထွန်းညစ်ပြီးဖျားရှင်ကိုပူဇော်ခြင်းကုသိုလ်ကိုပြုလုပ်ပေးသွားဖို့ဖြစ်ပါတယ်။နော်အဲ့တော့နှမ်းစီနော်စီမီခွက်ကဘလို့ပဲဖြစ်ဖြစ်ကြေးခွက်လေးနဲ့ပဲဖြစ်ဖြစ်မြေခွက်နဲ့ပဲဖြစ်ဖြစ်နော်နှမ်းစီနဲ့နှမ်းစီကိုခွက်ထဲထက်စီမီမိစာလေးနဲ့ပေါ့နော်မိစာလေးနဲ့ထွန်းကြီးပြီးဖျားရှင်ကိုပူဇော်မယ်ဒါပေမဲ့စီမီပူဇော်တာကဖြစ်နိုင်ရင်တော့လေနေလေးအောင်မရှိတဲ့အချိန်ကိုပဲရွေးချယ်ပြီးလုပ်ပါနော်ဖျားရှင်ကိုလင်းစေလို့တော့ဖျားရှင်မှာသူ့အလင်းထက်ရှိပြီးသားနော်ဖျားရှင်ကမိထွန်ပေးမှလင်းတာမဟုတ်ပါဘူးသို့တော်လည်းပဲမိမိကဖျားရှင်ကိုကြည်ညိုတဲ့အတွက်အမှောင်ကိုခွဲမိလင်းစေလို့သောဆန္ဒနဲ့နော်အမှောင်ကိုခွဲမိလင်းစေလို့သောဆန္ဒနဲ့ပူဇော်ခြင်းဖြစ်တယ်ဒါကြောင့်လင်းနေတဲ့အချိန်ထဲမှောင်နေတဲ့နေရောင်မရှိတော့တဲ့အချိန်မှသာဆောင်ရွက်တာပုံပြီးတဘာဝကြပါလေနော်ဒါကြောင့်မလို့စနေနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်နေဟာနှမ်းစီနဲ့နော်စီမီခွက်ပြုတ်လောက်ပြီးတော့ညဘက်မှာစီမီထွန်းညစ်ပြီးဖျားရှင်ကိုပူဇော်သွားပါနော်အဲ့ဒီလိုလေကုသိုလ်လေးပြုတ်လောက်သွားပါလို့ဆိုပါတယ်အဲ့တော့ဒီအဟောလေးတွေကိုနားထောင်ပြီးတဲ့နောက်မှာလိုအပ်တဲ့ကုသိုလ်လေးတွေကိုပြင်ဆင်ဆောင်ရွက်ပါတတိပြုစရာလေးတွေရှိရင်လည်းပဲကြိုတင်တတိထားပြီးဂရုစိုက်သွားပါဒါဟာဟောကြားချက်ကိုနားထောင်ရချိုးနဲ့မယ်အလုပ်ပါပဲเนาะဒါကြောင့်မလို့ဆရာမကတော့ပြုတ်ပြင်တဲ့နာပြင်ဆင်တဲ့နာကျုံးပြီးပြင်ဆင်လို့ရအောင်เนาะဒီနာမည်အဟောလေးတွေကိုဟောကြားပေးခြင်းဖြစ်ပါတယ်ကဲအားလုံးကိုကျေးဇူးတင်ပါတယ်